Garu yesi betalo yaji yame Garu tan dui min chani o ma be Garu ye ta chom ye lu twa yin twa me Garu twi mya ga ye twi le o ma be Gido မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရနေရတွေ့တွေကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျမနေကြည်ပါရှင်ဒီနေ့ဖေဖော်ဝါရီလ17ရက်နေ့စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့တူရကီနဲ့ဆီးရီးယားကငလျင်တန်းခံစားနေရတဲ့ပြည်သူတွေစီအမျိုးသားညီညွတ်ရေးဆိုရာကဝမ်းနေကြောင်းတဝင်လာပေးပို့လာတဲ့သတင်းဂျေးလက်ဒေတာအများစုကိုပြည်သူကာကွယ်ရေးတပ်တွေအခိုင်အမာထိန်းချုပ်နိုင်ပြီဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဦးဝင်းမွန်ပြောကြားလိုက်တဲ့သတင်းပင်လုံစာချုပ်86နှစ်တော်လည်းလူငယ်ဖော်ပြပွဲကျင်းပပြုလုပ်မယ်ဆိုတဲ့တည်းကဏ္ဍမှာစစ်ကောင်စီထောက်ဖို့တင်းမောကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေတိမ့်ပိုက်လိုက်တဲ့တည်းမြန်မာစစ်ဖက်စစ်တပ်ကိုတိကျပြသပြီးပုံမပြင်းထန်တဲ့ဖိအားတွေပေးဖို့အာဆီယံနိုင်ငံတွေကိုမလေးရှားဝန်ကြီးချုပ်တိုက်တွန်းလိုက်တဲ့တည်းအမျိုးသားညီညွတ်ရေးအစိုးရနဲ့တရားဝင်ဆက်ဆံဖို့အာဆီယံကိုမလေးရှားနိုင်ငံသားရေးဝန်ကြီးဟောင်းတိုက်တွန်းလိုက်တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်ဒေါ်လန်ရေးဆန္ဒပြလူလူတပိတ်တဲ့နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးချင်တာကတော့တူရကီနဲ့ဆီးရီးယားကငလျင်တန်းခံစားနေရတဲ့ပြည်သူတွေစီအမျိုးသားညီညွတ်ရေးဆိုရာကဝမ်းနည်းကြောင့်တဝင်လာပေးပို့လာတဲ့တဲ့ဖြစ်ပါတယ်တူရကီနဲ့ဆီးရီးယားနိုင်ငံတွေကငလျင်တန်းခံစားနေကြတဲ့ပြည်သူတွေစီကိုအမျိုးသားညီညွတ်ရေးအစိုးရကဝမ်းနည်းကြောင့်တဝင်လာပေးပို့လိုက်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဒဏ်ရာရရှိသူတွေကိုအမြန်ဆုံးပြန်လည်တက်တာကောင်းမွန်လာရေးမြန်မာနိုင်ငံသူနိုင်ငံသားတွေနဲ့အတူဆူတောင်းမြစ်တာပို့သနေပြီးတူရကီနဲ့ဆီးရီးယားပြည်သူတွေအားလုံးလက်ရှိရင်ဆိုင်ကြုံတွေ့နေရတဲ့တဘာဝဘေးရနေရဲ့ဖြစ်စည်းမှုတွေအမြန်ဆုံးအောင်မြင်ကျော်လွှားနိုင်ကြပါစေကြောင်းနဲ့နောက်နောက်မှလည်းတဘာဝကြောင့်ဖြစ်တဲ့ဘေးရနေရဲ့လူကြောင့်ဖြစ်တဲ့ဘေးရနေရဲ့တွေကကင်းဝေးကြပါစေကြောင်းစုမွန်ကောင်းတောင်းပေးထားပါတယ်။တဝင်လာတဲ့မှာငလျင်တန်းကြောင့်တည်ဆုံရသူအလုံးရဲ့ကြံ့ရည်သူမိသားစုတွေနဲ့ထတ်တူဝမ်းနဲ့ကြေကွဲရတယ်လို့ဖော်ပြပါတယ်။ဖေဖော်ဝါရီလ6ရက်နေ့မနေ့ကတူရလီနိုင်ငံဂါစီယန်တပ်ပြည်နယ်ကနာဂါဂီအရှေ့ဘက်23ကီလိုမီတာအကွာအနက်24.1ကီလိုမီတာမှာပဟောပြူပြီးတော့လှုပ်ခတ်သွားတဲ့ပြင်အားခွန်သတ္တမ80ရှိတဲ့ငလျင်ဟာတူရကီနဲ့ဆီးရီးယားနိုင်ငံအနောက်မြောက်ပိုင်းဒေသတွေစီတိုက်ရောက်မှုရှိခဲ့ပြီးလူပေါင်း10,000သေဆုံးပြီးနေအိမ်ဆောင်ထောင်ပေါင်းများစွာလည်းပျို့ကျပျက်စီးထိခိုက်မှုများစွာကြီးကြီးမားမားရှိခဲ့တာပါဒါအပြင်အသက်အန္တရာယ်ရှိတဲ့ကြားကအသက်ကိုမငတ်ကွက်ဖဲကူညီကယ်ဆယ်ရေးလုပ်ငန်းတွေကိုစွမ်းစမ်းတမန်ဆောင်ရွက်ပေးနေကြတဲ့လူမှုခြေပြုအဖွဲ့အစည်းတွေနဲ့ကယ်ဆယ်ရေးအဖွဲ့ဝင်တွေအချင်းချင်းအပြန်အလှန်ကူညီဖေးမခြင်းနဲ့တဘာဝဘေးရနေရကိုညီညွတ်စွာအန်တို့ရင်ဆိုင်နေကြတဲ့ပြည်သူတွေအခက်ခဲများစွာကြားကပဲစနစ်တကျဥဆောင်မှုနဲ့ပြည်သူလူထုကိုကာကွယ်စောင့်ရှောက်မှုပေးတဲ့တူရကီနဲ့ဆီးရီးယားနိုင်ငံကတာဝန်ရှိသူတွေပါဝင်လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုအချိန်မဆိုင်ပဲပေးပို့ကူညီကြတဲ့နိုင်ငံတကာအဖွဲ့အစည်းအလုံးကိုကျေးဇူးတင်ကြောင်းအမျိုးသားညီညွတ်ရေးအစိုးရရဲ့တဝန်လာမှာဖော်ပြထားပါတယ်
တင်ဆက်ပေးချင်တာကတော့ကျေးလက်ဒေသအများစုကိုပြည်သူကာကွယ်ရေးတပ်တွေအခိုင်အမာထိန်းချုပ်နိုင်ပြီဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဦးယုံမွန်ပြောကြားလိုက်တဲ့သတင်းပါအမျိုးသားညီညွတ်ရေးအစိုးရရဲ့ပြည်သူ့ကာကွယ်ရေးတပ်တွေဟာမြန်မာနိုင်ငံကျေးလက်ဒေသအများစုကိုအခိုင်အမာထိန်းချုပ်နိုင်ပြီဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဦးရင်မွန်ကပြောကြားလိုက်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်တွေဟာကျေးလက်ဒေသတွေအထူးသဖြင့်စကိုင်းတိုင်းနဲ့မကွေးတိုင်းတို့ကကျေးလက်ဒေသအများစုကိုစိုးမိုးထိန်းချုပ်နိုင်ပြီဖြစ်တယ်လို့ဝန်ကြီးကပြောပါတယ်။ကျွန်တော်တို့အန်ယူဂျီအနေနဲ့စိုးမိုးထိန်းချုပ်ထားတဲ့နေပြည်တော်မှာအုပ်ချုပ်ရေးပညာရေးနဲ့ကျန်းမာရေးကိုလူမှုကိစ္စရပ်တွေအားလုံးကိုကျွန်တော်တို့ရဲ့ကိုယ်ပိုင်စွမ်းရှိသလောက်ပြည့်ပြည့်ဝဝအကောင့်ထဲပေါ်ဆောင်ရွက်နေပါတယ်ကျွန်တော်တို့ဟာဒီနေပြည်မှာဒေသတွေပြည်သူအုပ်ချုပ်ရေးအတွက်ပကဖတွေကိုဖွဲ့စည်းပြီးလှုပ်ဆောင်နေပါတယ်လို့သူကပြောပါတယ်အာလာသိစစ်တဲ့ဟာကျက်ဖက်သမားတွေလူသက်ကောင်တွေရာဇဝတ်ကောင်တွေပဲဖြစ်ကြပြီးသူတို့ဟာမြန်မာပြည်သူတွေကိုလုံးဝကိုးစားမပြုသလိုလက်တွေမှာလည်းမြေပြင်ကိုလုံးဝမထိချုံနိုင်ဘူးဆိုတာကိုကျွန်တော်တို့အနေနဲ့မြန်မာပြည်သူလူထုကိုးစားကဘာကြီးကိုပြောချင်ပါတယ်လို့အစာဟင်းရှင်ဘုန်းတရေဌာနကနေပြောကြားခဲ့ပါတယ်ဒါအပြင်စစ်ကောင်စီရဲ့ရွေးကောက်ပွဲဟာမြန်မာနိုင်ငံရဲ့ပြည်ထနာကိုမဖြစ်ရှင်းနိုင်တဲ့အပြင်ပုံမိုးရှုပ်ထွေးခက်ခဲစေမှာဖြစ်ပြီးယခုအခါမြန်မာနိုင်ငံရဲ့နယ်မြေများစုကိုအမျိုးသားညီညွတ်ရေးအစိုးရရဲ့တပ်တွေနဲ့မဟာမိတ်တိုင်းရင်းသားတော်လှန်ရေးဖွဲ့တွေကစိုးမိုးထိန်းချုပ်ထားတာပဲဖြစ်ပါတယ်ဆလတ်တင်ဆက်ပေးချင်တာကတော့ပင်လုံစာချုပ်86နှစ်ပြည့်တော်လန်လူငယ်ဟော့ပြော့ပွဲကျင်းပပြုလုပ်တဲ့သတင်းဖြစ်ပါတယ်ပင်လုံစာချုပ်ချုပ်ဆိုခြင်း86နှစ်မြောက်အထိမ်းမဲ့အခမ်းအနားအနေနဲ့မြို့သားညီညွတ်ရေးတိုင်ပင်ခံကောင်စီနဲ့မြို့သားညီညွတ်ရေးဆိုရတော့ပူပေါင်းပြီးဖက်ဒရယ်ရေးရဲရဲတွေရဲရဲဆွေးနွေးခေါင်းစဉ်ဖြင့်တော်လန်လူငယ်ဟော့ပြော့ပွဲကျင်းပခဲ့ပါတယ်ဟော့ပြော့ပွဲအစီအစဉ်ကို2023ခုနှစ်ဖေဖော်ဝါရီလ17ရက်နေ့စနေနေ့မြန်မာစံတော်ချိန်ည9နာရီကကျင်းပပြုလုပ်ခဲ့ပြီးအမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီအမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနနဲ့ Public Voice Television Facebook စာမျက်နှာနဲ့အခြားသောမီဒီယာစာမျက်နှာတွေမှာဓာတ်ရိုက်ထွင်နေခဲ့ပါတယ်ပြည်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ကဏီမှာစစ်ကောင်စီထောက်ပို့ဒေမော်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေတိမ့်ပိုက်လိုက်တဲ့တဲ့ရင်ဖြစ်ပါတယ်။ဇန်နဝါရီလ31ရက်နေ့ကကဏီမြို့နယ်တပြေတော်ရွာအနီးမှာတောင်းတင်နေတဲ့အကြမ်းဖက်စစ်ကောင်စီထောက်ပို့ဒေမော်တစီကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေတိုက်ခိုက်တိမ့်ပိုက်နိုင်ခဲ့တယ်လို့ကြောင်လုံးကြီး KNGP PDF ကဖေဖော်ဝါရီလ10ရက်နေ့မှာသတင်းထုတ်ပြန်လာပါတယ်။အဲ့ဒီတိုက်ခိုက်မှုကိုကြောင်လုံးကြီး KNGP PDF ဖွဲ့ငကားညီနောင်ဖွဲ့အဖာဖွဲ့ချင်းနှင်းခလုံးရစာရင်းမပင် PDA ဘုံနှခမ်းမွေဖွဲ့ပြတောင်းဝီနောင်ချိုမိုင်မိုင်အဖွဲ့မြောက်ရမ်းမဖွဲ့ခရရင်တိခရရင်နှစ်နှစ်ကနီးရင်းမပင်ဆလင်းကြီးမဟာညီနောင်တွေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးအကြမ်းဖက်စစ်တပ်တပ်သားအနည်းဆုံး20ထက်မနည်းတေဆုံးခဲ့ရတယ်လို့သိရပါတယ်တိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်သားတွေဘက်ကဒဏ်ရာရရှိသူတွေကတော့အခြားအသင်းမော်တစ်စီးနဲ့ထွက်ပြေးလွတ်မြောက်သွားတယ်လို့သိရပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကတော့တင်းမော့ကိုတိမ့်ပိုက်နိုင်ခဲ့ပြီးတင်းမော့ပေါ်ရရှိတဲ့ဒီစဲစံစီစားနဲ့လက်နက်ခရံတွေကိုခရိုင်မှုရဲ့လက်ညွန်ချက်နဲ့တိမ့်ဆဲဆောင်ရွက်တာလို့သတင်းထုတ်ပြန်ထားပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကတော့မြန်မာကျက်ဖက်စစ်တပ်ကိုတိကျပြတ်သားပြီးပုံမောပြင်းထန်တဲ့ဖိအားတွေပေးဖို့အာဆီယံနိုင်ငံတွေကိုမလေးရှားဝန်ကြီးချုပ်တိုက်တွန်းလိုက်တဲ့သတင်းပါမြန်မာကျက်ဖက်စစ်ကောင်စီကိုအာဆီယံအနေနဲ့ဒီထက်ပိုပြီးဖိအားပေးပြီးတိကျပြတ်သားတဲ့သတင်းစကားများပေးဖို့အာဆီယံနိုင်ငံတွေကိုမလေးရှားဝန်ကြီးချုပ်ကတိုက်တွန်းပြောဆိုလိုက်ပါတယ်မလေးရှားဝန်ကြီးချုပ်ဟာကိုယ့်ရဲ့နေကဘန်ကောက်မှာထိုင်းဝန်ကြီးချုပ်ပရာပွန်းနဲ့တွေ့ဆုံပြီးပူရဲကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောဆိုလိုက်တာဖြစ်ပါတယ်မြန်မာရေးကိစ္စဟာအာဆီယံနဲ့ဆက်ပြီးလှုပ်ဆောင်ရမယ့်ကိစ္စတွေမှာအဟန္တာဖြစ်နေပြီးမြန်မာနိုင်ငံကဆရာနာရှင်ရဲ့ရက်ဆက်ကြံကြုံမှုတွေကိုအင်အားကြီးနိုင်ငံတွေကဝင်ရောက်ဖြည့်ရှင်းတာတွေမလုပ်ခင်အာဆီယံကိုယ်တိုင်ကဖြည့်ရှင်းဖို့အတွက်မလေးရှားဝန်ကြီးချုပ်အန်လဝါဘီဟာရဗန်ကပြောဆိုလိုက်ပါတယ်ကိုယ့်ပြည်တွေရဲ့မူဝါဒနဲ့လုံပိုင်ခွင့်တွေရှိနေပေမဲ့အခုခေတ်မှာဘယ်နိုင်ငံမှဒီလိုခွဲခြားဆက်ဆံတဲ့မူဝါဒတွေကိုယ့်ပြည်သူတွေကိုပြစ်ပယ်ထားတာမျိုးတွေချိတ်ချောက်တာမျိုးတွေ
ပိုဆိုးတာကကိုပြည်သူတွေပေါ်အကြမ်းဖက်ကျူးလွန်တာမျိုးတွေလှုပ်ဆောင်နေလို့မရပါဘူးလို့မလေးရှားဝန်ကြီးချုပ်ကပြောပါတယ်မြန်မာနိုင်ငံကကိစ္စကပြည်တွင်းရေးဆိုပေမဲ့အခုကဒီပြည်ထနာကကြီးမားကြံပြဲလာပြီးမငြိမ်သက်မှုတွေနဲ့ပြည်ပခတွေကြောင့်ရိုဟင်ဂျာနဲ့အခြားလူမျိုးစုများပြားဟာအိမ်နီးချင်းနိုင်ငံဖြစ်တဲ့ထိုင်းဘင်္ဂလားဒေ့နဲ့မလေးရှားနိုင်ငံတွေစီထွက်ပြေးနေရတယ်လို့သူကပြောပါတယ်ဆက်ပေးချင်တာကတော့အမျိုးသားညီညွတ်ရေးဆိုရနဲ့တရားဝင်ဆက်ဆံဖို့အာဆီယံကိုမလေးရှားနိုင်ငံသားရဲ့ဝင်ကြီးဟောင်းတိုက်တွန်းလိုက်တဲ့သတင်းဖြစ်ပါတယ်။အာဆီယံအနေနဲ့အမျိုးသားညီညွတ်ရေးဆိုရနဲ့တရားဝင်ဆက်ဆံပြီးဆွေးနွေးဖို့မလေးရှားနိုင်ငံသားရဲ့ဝင်ကြီးဟောင်းစိုက်ဘူတင်အပလာကတောင်းဆိုလိုက်ပါတယ်။မလေးရှားနိုင်ငံသားရဲ့ဝင်ကြီးဟောင်းစိုက်ဘူတင်အပလာကိုဖေသတင်းထားတာကမလေးရှားနိုင်ငံကွာလာလမ်ပူးမြို့မှာဖေဖော်ဝါရီလ9ရက်နေ့မှာတွေ့ဆုံမေးမြန်းချိန်မှာအခုလိုတိုက်တွန်းပြောဆိုလိုက်တာဖြစ်ပါတယ်။အာဆီယံလက်ကျဥက္ကဋ္ဌဖြစ်တဲ့အင်ဒိုနီးရှားနိုင်ငံနဲ့တစုံတရာအတိုင်းအတာတစ်ခုထိတော့လုံနိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။အခုမြန်မာစစ်ကောင်စီနဲ့စကားပြောဖို့ဗိုလ်ချုပ်တယောက်ကိုလွှတ်လိုက်မယ်လို့ကျွန်တော်တို့နားလည်ပါတယ်။ဘာတွေ့သွားမလဲမသိပေမဲ့စူးစမ်းကြည့်ဖို့တော့တင်ပါတယ်။ဒါပေမဲ့တစ်ချိန်ထဲမှာအာဆီယံအနေနဲ့NUG နဲ့ NUCC ကိုတရားဝင်ဆက်သွယ်ဖို့လိုတယ်။ ASEAN ကစစ်ကောင်စီတခုတည်းနဲ့ဆက်သွယ်နေတာနှစ်နှစ်ရှိပါပြီ။ဘာမှမဖြစ်လာပါဘူး။အဲ့ဒီတော့ကျွန်တော်တို့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေ ASEAN အနေနဲ့ NUG နဲ့ NUCC ကိုထိတွေ့ဆက်ဆံဖို့အချိန်တန်ပြီဖြစ်တယ်လို့သူကပြောပါတယ်။ ASEAN ဖွဲ့ဝင်နိုင်ငံတွေမှာNUG နဲ့ NUCC ကိုတရားဝင်ဆက်ဆံတင်တယ်လို့သဘောထားရှိတဲ့နိုင်ငံ၃နိုင်ငံရှိပြီးမလေးရှားနဲ့အင်ဒိုနီးရှားနိုင်ငံကတော့လူသိရှင်ကြားထုတ်ဖော်ပြောဆိုဖြစ်ပြီးလို့ဆိုပါတယ်NUG အနေနဲ့သူတို့ဘာလုပ်ရမယ်ဆိုတာကိုသိတယ်လို့ကျွန်တော်တို့ထင်ပါတယ်မြန်မာပြည်သူတွေရဲ့ဒီမိုကရေစီလှုပ်ရှားမှုကိုမြန်မာလူထုကပဲဦးဆောင်ရမယ်လို့ကျွန်တော်တို့အမြဲတမ်းယုံကြည်ပါတယ် NUG ဟာမြန်မာပြည်သူတွေရေးချဲ့ထားတဲ့အစိုးရပါပဲလို့မစ္စတာဆိုင်ဘူတင်အပလာကပြောပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချေမုံရေးလူလူဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။ဒဇယ်တပိမတပိတ်စစ်ကြောင်းကဦးဆောင်ပြီးအကြမ်းဖက်ဆရာနာရှင်စန့်ကျင်ရေးနဲ့ဆရာနာရှင်တို့ရဲ့တရားမဝင်တွေ့ရောင်ရွေးကောက်ပွဲကိုအတိအမှတ်မပြုအလုံးမရှိကြောင်းချီတက်ဆန္ဒပြတပိတ်မှောက်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကတရားမဝင်တဲ့တွေ့ရောင်ရွေးကောက်ပွဲလူလူအားနဲ့တိုက်ခဲ့ကြဆိုတဲ့စာသားကိုကန်ဆွဲကအကြမ်းဖက်ဆရာနာရှင်မြင့်ဖြတ်ချေမုံရေးချီတက်ဆန္ဒပြခဲ့ကြတာပါ။ရင်းမှတ်ပြဆလင်းကြီးရွာပေါင်းစုံတွေကကြမ်းဖက်ဆရာနာရှင်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကလူလူအားကိုဗဟိုပြုတပ်ပေါင်းစုကိုပုံဖော်ဆိုတဲ့စာသားတွေကိုကင်ဆွဲကအကြမ်းဖက်ဆရာနာရှင်မြင့်ဖြတ်ချေမုံရေးချီတက်ဆန္ဒပြခဲ့ကြတာပါ။မောင်ရမျိုးပေါ်မှာမောင်ရလူငယ်များစီယုံအပါအဝင်တော်လန်လူငယ်တွေဥဆောင်ပြီးဒီကနေ့ဖေဖော်ဝါရီလ17ရက်နေ့မှာအကြမ်းဖက်စစ်တပ်စန့်ကျင်ရေးဆန္ဒပြခဲ့ကြတာပါတော်လန်လူငယ်တွေကအာဇာနည်မျိုးတည်ယုံမရှိစာရာကန်ဆွဲပြီးအကြမ်းဖက်စစ်တပ်ချေမုံရေးချီတက်ဆန္ဒပြခဲ့ကြတာပါစကိုင်းတိုင်းကလေးမျိုးပင်မတပိတ်အင်အားစုကအကြမ်းဖက်စစ်တပ်ကြာရှုံးရေးညတပိတ်ဖြစ်စင်မီတပိတ်ကိုဒီနေ့မှာပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကတရားမဝင်တဲ့ရွေးကောက်ပွဲလူလူအားနဲ့တိုက်ခတ်ကြဆိုတဲ့စာသားတွေကိုကိုက်ဆွဲပြီးဆန္ဒပြချီတက်ခဲ့ကြတာပါရင်းမပင်ရှေ့ချမ်းမှာတော်လှန်ပြည်သူတွေကကက်တင်ရှိမရှာဒိုချေးဝါတပိတ်ကအကြမ်းဖက်စစ်တပ်ကြာရှုံးရေးဖြစ်နေညနေစည်းစာတပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လန်ပြည်သူတွေကတရားမဝင်ရွေးကောက်ပွဲကိုလူလူအားနဲ့တိုက်ခတ်ကြဆိုတဲ့စာသားတွေကိုကင်ဆွဲပြီးတော့ဆရာနာရှင်ကြာရှုံးရေးဟိကျွေးမှုတွေနဲ့ချီတက်ဆန္ဒပြခဲ့ကြတာပါဒါကတော့ဖေဖော်ဝါရီလ17ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ပထမဆုံးတင်ဆက်မှာက
လောင်းရှည်မြို့ရှိကပ္ပစာ25လက်နက်စက်ယုံတပ်ဖွဲ့ရဲစခန်းများအပါအဝင်စစ်တပ်နေရာများကိုတပြိုင်နက်တည်းတိုက်ခိုက်တဲ့တဲ့ရင်မှာမကွေးတိုင်းဂံကောခရိုင်စောမြို့နယ်လောင်းရှည်မြို့ရှိအကျန်းဖတ်စစ်တပ်စခန်းနေရာများကိုတပြိုင်နက်ဝင်ရောက်တိုက်ခိုက်ခဲ့ရာအကျန်းဖတ်စစ်သားရဲ12ဦးသေဆုံးပြီး PDF 2ဦးကျဆုံးခဲ့ကြောင်းလောင်းရှည်ဒေသကာကွယ်တပ်ဖွဲ့ထံမှသိရပါဗျ February 9ရက်နေ့နဲ့အစောပိုင်းတနာရီမိနစ်20အချိန်လောင်းရှည်ဒေသရှိကပ္ပစာ25လက်နက်စက်ယုံတပ်ဖွဲ့ဗဟိုကင်းယုံခရိုင်ဆက်လန်းစစ်ဆေးရေးဂိတ်ကပ္ပစာ25ညောင်ချောင်းကင်းစခန်းလောင်းရှည်ရဲစခန်းကုန်းလောင်းရှည်မိသက်ကုန်းလောင်းရှည်စက်တော်ရာကုန်းနဲ့လောင်းရှည်ရွံ့ကြောင်အောက်တို့မှာအခိုင်အမာတက်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားရဲတွေကိုဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်စစ်စင်ရေးတိုက်ခိုက်မှုတွင်စစ်သား၈ဦးရဲ၃ဦးသေဆုံးပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဝင်ရဲဘော်တဦးကြဆုံးက၅ဦးမစိုးရိမ်ရဒဏ်ရာရရှိခဲ့ကြောင်းအကြမ်းဖက်စစ်တပ်ကရန်တမ်းပစ်ခတ်မှုကြောင့်လောင်းရှည်မြို့နယ်ပြည်သူအမျိုးသမီး၁ဦးသေဆုံးပြီး၂ဦးဒဏ်ရာရရှိခဲ့ကြောင်းသိရပါသည်မင်းဘူးခရိုင်ကံပြားရဲစခန်းကို PDF တပ်ဖွဲ့များစီးနှင်းတိုက်ခိုက်မှုစစ်တပ်ဖက်မှ30ဦးသေဆုံးတဲ့တွင်ဆက်လက်တင်ဆက်ပါမယ်မကွေးတိုင်းမင်းဘူးခရိုင်ကံပြားရဲစခန်းကို PDF တပ်ဖွဲ့များဝင်ရောက်တိုက်ခိုက်မှုစစ်တပ်ဖက်မှ30ဦးသေဆုံးကြောင်း NUG ကာကွယ်ဝင်ကြီးဌာန MOD ကသတင်းထုတ်ပြန်ပါတယ်။ February 8ရက်နေ့ည9နာရီခန့်မှာမင်းဘူးခရိုင်ကံပြားရဲစခန်းကို PDF တပ်ဖွဲ့များကဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ပြီးရဲစခန်းအတွင်းရှိဘားတိုင်နဲ့နေရာတချို့ကိုမိရှို့ဖျက်ဆီးနိုင်ခဲ့ကြောင်းတိုက်ပွဲအတွင်းစစ်တပ်ဖက်မှ30ဦးခန့်ထိခိုက်သေဆုံးခဲ့ပြီးအများအပြားဒဏ်ရာရရှိခဲ့ကြောင်းအကြမ်းဖက်စစ်တပ်ဘက်မှစစ်ကူအင်အားများထပ်မံရောက်ရှိလာတာကြောင့်ပြည်သူ့ကာကွယ်တပ်မတော်ပူးပေါင်းစစ်ကြောင်းအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါဗျ။နောက်ဆုံးအနေနဲ့မြစ်ချေမွေးမြူရေးတပ်ကို PDF တပ်ပေါင်းစုဝင်ရောက်စီးနှင်းမှုစစ်တပ်အရာရှိ2ဦးအပါအဝင်9ဦးသေဆုံးပြီးစစ်သား3ဦးအရှင်ဖမ်းမိတဲ့တဲ့တင်တင်ဆက်မှာပါ။မကွေးတိုင်းပခုတ်ကူမြို့နယ်မြစ်ချေမြို့အခြေဆိုင်မွေးမြူရေးတပ်ကို PDF တပ်ပေါင်းစုများကယနေ့နံနက်ပိုင်းဝင်ရောက်စီးနှင်းတိုက်ခိုက်ရာစစ်တပ်အရာရှိ2ဦးပါဝင်9ဦးသေဆုံးပြီးစစ်သား3ဦးအရှင်ဖမ်းမိကလက်နက်3လက်နဲ့ခဲယမ်းများတင်စီရမိကြောင်းမြိုင်မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကထုတ်ပြန်ပါတယ်။ February 17ရက်နေ့နံနက်6နာရီခန့်အချိန်မြစ်ချေအခြေဆိုင်မွေးမြူရေးတပ်ကိုပြည်သူ့ကာကွယ်တပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ရာတိုက်ပွဲ2နာရီခန့်ကြာမြင့်ခဲ့ကြောင်းမွေးမြူရေးတပ်ဝင်ရောက်တိုက်ခိုက်ခံရပြီးတဲ့နောက်အကြမ်းဖက်စစ်တပ်ကလေကြောင်းမှမြစ်ချေမြို့ကိုဘုံကျဲတိုက်ခိုက်နေတဲ့အပြင်ပခုတ်ကူမြို့မှာစစ်အင်အားအများအပြားရောက်ရှိလာကြောင်းတိုက်ပွဲတွင်စစ်ကောင်စီတပ်ဖက်မှအရာရှိ2ဦးနဲ့စစ်သား5ဦးစုစုပေါင်း9ဦးသေဆုံးပြီးစစ်သား3ဦးကိုအရှင်ဖမ်းဆီးရမိကြောင်းသိရှိရပါတယ်ခင်ဗျာမင်္ဂလာပါကျွန်တော်တေဥဆောင်တောင်းပါကျွန်တော်ခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံးမှနေရတယ်လို့ဒီသူတွေအားလုံးအသိဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ပေးဖို့တင်ပြနေကြတာဖြစ်ပါတယ်။ Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြည့်ကြည့်အသုံးပြုပြီးလည်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ်။ social platform တွေဟာလေးစီစဉ်မှုမြန်ဆန်တယ်လို့မြန်မာတွေဝါရဖြန့်အလိမ်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုမျှဝေဖို့လိုအပ်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့ကျူးလွန်မှုတွေ၊တပ်တွေကအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေကတစ်ဆင့်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account
Lu Kuen Yen San Ya Sao Yen Nemu Liu Achei Net Dibien Yin Tishi Nai Zi Me Official Website Di Social Platform Ni Ya Ni Dibien Achelet Dui Anyan Song Tishi Nai Bu Ne Dibien Achelet Dui Wu Nya Wui Nai Ba Ne Like and Follow Li Li Lu Song Ta Bu Lu Wa De Chao Di Du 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 Dibien Saka Ba Di Ya Zi Kuen Tamozo mi mi pite yomna teka adam kim tek bingin hongla mening tu ni la som ni la thum february kha som la khan ni public voice television zolan voice television le hot sketch ting te panina kal sim thu thang tang ko na pan khat ve hong mo ke bu ke kamin la len hi tu kala ding in hong tang ko ding thu te na Zenef Shu Higher Education Department te han cham na to National University of Zolan NZZ kipon khia chi thu Zenef Shu makai te le CRPH palai te online tung ton panina kimu khom na ne ki mi pi kal kap CNA le CDF polina Thantlang Police Station la zowa kalwan tampi tak nga chi thu le zogam le Myanmar gam chu thang along lu thwai tom tom te zong zf chu tanu khat a hi rose in tang kou na nei ding he news khat na a tan sang pil sin na lam higher education te han cham na to national university of zolan nuz ki phuan kya hi chi in february ni guk ni in zf yu in tang kou na nei yu hi nuz ingim na bul pi in so mi khang thak te khang son te pilna to khanswa in ahoi anuam kam lamzo nadingin akitang sam pilna siamna te kwatzo nading hi chi in tangko na sunga ke hel hi nuz sanga akisin thading course te a academic english writing transferable skill information and communication technology ict practical public affairs local government introduction to social policy japan case study Worldviews, Introduction to Essential Philosophy, International Human Rights Law, Introduction to Political Economy, Strategic Planning, Advanced Social Research Method, Business Information System le, Global Government and Diplomacy jitang to, kipan masadi nga, Certificate Diploma Master Program te, kisin thay ding hi chi hi. Sang nao pang te to akilem te pen ding in ki gela, sang ap zia ding to kisai, gel na te zong, ahun zu in NUZ Facebook page tung to din, tu hong ki zasak son lai ding hi ji in, makai kadin gen hi. NUZ in, so mi te tang tu sunga a om ngay nai lo, National University sang kat ahia, kim le pam, mai lam hun te a, nao pang te a ding sep lo ding apamo, maban kat akipan kya hi hang ji in zong, makai te in ge nu hi news ni na a sadaf yu makai te le crph palai te ki mu khop na holim na hun ke nei the hi ji in february ni gyan ni in somi federal union sadaf yu in pula ku hi twa ke mu khop na sunga sadaf yu lampan tadim ton jang le tang tunga revolution na sep na maban ka vai na sep na te le pitu o chho yi to kisai na sep na humanitarian by cdm by basic education le higher education by ppf training board by chidam na by te le sokam bu phwam ki pol na dang te to mapan khop na a hi icncc cjgc to na sep khop na tom tom te pulak na nei thei wa crph lampanin zong revolution na sep na mapan na by te a hi lutto meeting by pitu ying khwen by le kambo phwa ma kam by na sep na ma ban tom tom te pulak na nei yin nai ni hwam sung sum platform pan ho lim na nei the yu hi twa ki mu khop na sunga revolution na ma pang zo mi mp mi li crph pan palai som la khat le sadaf yu pan ma kai nga ki helu hi sadaf yu le crph ki mu khop na ho lim na pen kal ni khat ve anei denu a hi ya tu in som li la nga vei ching ta hi hi news thum na a cna le cdf thantlang ki polin february ni gyan ni zan nai som kim pan ki pan sogam thantlang palik len simwa dua
জানথপাই আকি কাপখিত ফেব্রুয়ারী কানি জিংসং নাইখাত পলিন পালিকলেন বুক পি লাক সক হি চি হি তাকি কাপ না আপি গাল কাপ লাম্পান খাদিন সিলো উকনাবলু এস এ সি তে লাম্পান কাল কাপ লি সি ইন ড্রং কাপ খেয় না লেপি বং তে আকি হেল কালভান সোম লি কিম কিমাত সাক হি তাকি কাপ না আপিয়ান খিত জিংসং নাই সঙ্গি লে এলং পলিন উকনাবলু এস এ সি গাল কাপ তে ইন কালভান লেং তো অংকাবু হি জি ইন খমি খাদিন গেন হি থান্তলাং খপি পেন জৌগামা মাশেলো আকিতাং কৌ না খাতে লাকপান খাত আহিয়া আবেসা ফেব্রুয়ারী নি খাত নি ইনজং থান্তলাং খাসুং সিবি বানা ওম উকনাবলু গাল কাপ নিলে পালি কুকতে আঠাও তেঙ্গো তো সিএনএ লে সিডিএফ কিপলিন মানুহি নিউজ লীনা আৌগামা মাশালো আকিতাং কৌ না খপি তে আিতাক নাইগুক পান চিংসং নাইগুক সুইন আপলাম পাইখ্যাত লোডিং ইন ফেব্রুয়ারী নি ইন উকনাবুলু এস এ সি গাল কাপ তে ইন লসপিগা তো তাং কৌ হি চিংসং নাইগুক পান নিতাক নাইগুক হুনসুং মি গা সাং আতাম জ কি খর খান থু কি কুপ খান ভাগ খান তে জং খা মু হি তুলাই তাকিন তদিম তনজাং ফলাম খালখা মাতুপিলে কাম্পল খপি তেয়া উকনাবুলু এস এ সি গাল কাপ তে ইন ইয়ামথয়া আমি পৌমা টিট লে লে তাং কৌ খ্যাও হি খালখা খমি খারি গে না আস এ সি তে পোলা খেত পৌমা টিট লে লে হাঙিন নম না দা না লে চিরাম না লাম থু আফম আওম লে বংদা নিন কেসেম থেদিং হিয়াম চি লুহিম হি জৌগামা নম না দা না আ কিপান ব্যাক ইন কে খপদিং নঙন আহক সা দিন মুনা কে ওম হি চি ইন গেন হি নিউজ গানা আৌগাম মাতুপি খপি সৌতুং হুয়া মা ওম তৈংসি খালে থোলান খা কি কালা ফেব্রুয়ারী নিলি নি ইন উকনাবলু এস এ সি কাল কাপ তেলে সিডিএফ সৌতুং কি কাল কি কাপ না পিয়াঙা উকনাবলু এস এ সি কাল কাপ তেলাম পান সিন সিলো ইন গালিয়ামো সিডিএফ সৌতুং কাল কাপ তে নাম তাকিন নুং কি চৌ হি জি হি তোয়া কি কাপ না আপিয়ান খিত উকনাবলু এস এ সি কাল কাপ তে ইন তৈংসি খা ওম খমি সোম কিম মেহিং লুম দিং ইন মানুহি চি ইন সিডিএফ সৌতুং ইন কালবাই পুলাক না কে নুহি ফেব্রুয়ারী নি গেট নি ইনজং সুন নাই সোম লে নাই নি পান নাই নি দং উকনাবলু এস এ সি তে লে সিডিএফ সৌতুং সিডিএফ সৌফে সিএনএ সিডিএফ মাতুপি সিডিএফ সেনথং সিডিএফ লাউতু তে কি কাল কে কাপ না তাম্পিবে পিয়াঙা উকনাবলু তে লাম্পান তাম্পি সি ইন থাও নি জং কিলাক সকচৌ হি চি হি ফেব্রুয়ারী খাসং উকনাবলু এস এ সি তো কি কাম না তয়া ফেব্রুয়ারী নি গা নি ইন সিডিএফ মাতুপি পান হে বো থং উকলে সিডিএফ চৌতুং পান কুমসম নি লে কুমলি আফা মিপি গাল কাপ হাগলিয়া ফেব্রুয়ারী নি গিয়ান নি ইন সিডিএফ চৌতুং তৈমু তৈং লুইন তে ইন আনুন তাক না উ পেখ্যাও হি তুলাই তাক উকনাবলু গাল কাপতে রেজোয়া পান মাইসম নি আকি গামলা আহি জৌতুং খসং খাদা গিয়াকুয়া জৌতুং হুয়ামা কে কাপ নাতে পিয়াংথৈ লাইদিং আহি মানিন মিপি তে লাম্পান রেজোয়া মাতুপি কি কালা খোয়াজিন লৌদিং সিডিএফ জৌতুং ইনতাং কৌ না নেউহি নিউজ কুক না তু নি সোম নি লেথুম জানুয়ারী খা সুইন জৌগাম পালাওয়া খপি সিডিএফ পালাওয়া মুনা উকনাবলু এস এ সি তেলে সিডিএফ পালাওয়া সিজেডিসি সিএনএ তে কি কাল কি কাপ না পিয়াঙা উকনাবলু গাল কাপ সোম লগুক সি ইন তাম্পিদাক মালিয়াম হি চি ইন সিডিএফ পালাওয়া ইন ফেব্রুয়ারী নিলি নি ইন পুলাক না নেউহি তোয়ালং নি কি কাপ না তে আ খমি খাদিন সি লো আ সিডিএফ পালাওয়া পান কাল কাপ নি লিয়াম ইন এম এ ওয়ান থাও খাত উকনাবলু তে কিয়াং পান কিলাক সক চৌ হি চি হি তামুন তে আ মংতাত কাল কাপ তে লাম্পান হুন কে চিয়াং তান ওম লউইন কাল সিম থেউ আহি মানিন মিপি তে চা লকুয়ান কিরপ কুল হি চি ইন জং সিডিএফ পালাওয়া ইন থুজাক সক না নেউহি নিউসগি না আ সকাই হুয়াম কলপি টাউনজালাত পেঙা ওম সেমিয়াং জুমলে তিটো জুম কি কালা ফেব্রুয়ারী নিগুক নি জিং সং নাই সোম লে নাই খাত হুনিন বম পুয়া খামা উকনাবলু এস এ সি গাল কাপ থুম সি ইন নিলিয়ামা খমি নুমই খাতজং আফেলে আংলিয়াম হি চি হি তুয়াথুপিয়াংসুয়া সেমিয়াং জুমলে তিটো জুম আঙা কা ওম উকনাবলু গাল কাপ তে আকি বসা মাইন তো আকি সিয়া হি চি ইন কলপি মিউ পিয়া সি মানছে ইউ জি ইন তাং কৌ হি
February nitum ni janai gyat ki min jong kolpi se myang zum le tuizum maya akol JCB motor pi khat thau toy mi por khadin mehal sakhi ji in committee in gen hi to chu pyang to ke sai kolpi UG ki pol na khat ahi god of empire in amau hi hi ji in tang kou na ne yu hi tu ni na kalsem tu thang tang kou na ong tang kou ding wo twa tang hin chin hibang na igamle iminam thu tangko na kalkhat khatve zak zel na ding ina zolen voice tv page te on follow sakina podcasting te zong on follow sakun ta changina youtube channel te zong subscribe sakun chinga ong za saking ngoming mai kal chang ki booking ni yom ma te ka to pa dau pai na le thu pa nam kyo to ong pung pu sam sam ta hen ရှင်ပြည်ရင်းပြည်ပတော်လန်ရေးအင်အားစုအသီးသီးနဲ့တော်လန်ပြည်သူတရက်လုံးကိုဦးညွှတ်ပါတယ်နှစ်ပေါင်းများစွာအမြင့်တွေနေတဲ့စစ်အုပ်စုရဲ့ငုတ်တွေကိုဖယ်ရှားပြီးကျမတို့လိုလားတဲ့ Federal Democratic ပြည်အောင်စုတည်ကြီးကိုတည်ဆောက်ဖို့အတွက်ကျမတို့အားလုံးရေဆန်းလန်းကိုအတူတကွဆန်တက်နေကြပါတယ်ဒီလိုဆန်တက်ပြီးတိုင်းပြည်တည်ကြီးတည်ဆောက်ရေးမှာပါဝင်ခွင့်ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ပြည်သူလူထုတရက်လုံးရဲ့စစ်အာဏာရှင်ဆန့်ကျင်ရေးခရီးကြမ်းကြီးမှာမျိုးဆက်အသီးသီးကပြည်သူခေါင်းဆောင်များရဲ့ဥဆောင်မှုနဲ့အတူရေစုံရေကန်းအောင်မွေးရသည့်အထိဆောင်ရွက်ကြိုးပမ်းသွားမှာဖြစ်တဲ့အကြောင်းကိုလည်းတစ်တစ်မှာကတိသက်စာပြုပါတယ်ကျမကတော့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်ခင်မမမျိုးဖြစ်ပါတယ်စီဝါရေးနဲ့ကုသရေးဝန်ကြီးဌာနကို2021ခုနှစ်ဩဂုတ်လ26ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရကစတင်ဖွဲ့စည်းခဲ့ပါတယ်။ကျမတို့ရဲ့ပြည်သူတော်လှန်ရေးကြီးဟာအဟောင်းတွေကိုဖြိုချပြီးအစ်စ်တို့ကိုအစားထိုးဆောင်ရွက်ကြရမှာဖြစ်တဲ့အတွက်ကာလ3ပါးအပေါ်မှာအခြေတည်ထားပါတယ်။ဂျားကာလဖြစ်တဲ့တော်လှန်ရေးကာလလှုပ်ဆောင်ချက်များအသွင်ကူးပြောင်းကာလအတွက်ပြင်ဆင်ဆောင်ရွက်ချက်များအနာဂတ်ဖက်ဒရယ်ပြည်အောင်စုကြီးအတွက်ကြိုတင်ပြင်ဆင်ဆောင်ရွက်ချက်များစတဲ့လုပ်ငန်းတာဝန်ပေါင်းများစွာကိုအမျိုးသားညီညွတ်ရေးအစိုးရကကြိုးပမ်းဆောင်ရွက်လျက်ရှိပါတယ်။ဒီလိုဆောင်ရွက်ရမှာဖက်ဒရယ်ပြည်အောင်စုရဲ့စီးပွားရေးဘက်ဆုံဖွံ့ဖြိုးတိုးတက်ရေးနှင့်လူမျိုးပေါင်းစုံလူထုလူတန်းစားအသီးသီးတို့၏စီးပွားရေးအခွင့်အရေးများတာတူညီများရရှိခံစား권ရှိစေရေးတို့အတွက်ဆောင်ရွက်ရန်ဆိုတဲ့မျှော်မှန်းချက်နဲ့အညီစီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကိုဖွဲ့စည်းထားရှိထားတာဖြစ်ပါတယ်။စတင်ဖွဲ့စည်းချိန်ကနေစပြီးကာလ3ပါးနဲ့အညီဆောင်ရွက်နိုင်ရေးအတွက်မဟာဗျူဟာလုပ်ငန်းစဉ်များချမှတ်ဆောင်ရွက်ရမှာလုပ်ငန်းစဉ်5ရပ်ကိုချမှတ်ခဲ့ပါတယ်။ဂျားကာလလုပ်ငန်းစဉ်များအဖြစ်စစ်ကောင်စီရဲ့ငွေရလမ်းများကိုဖြတ်တောက်ပိတ်ဆို့ရေးနဲ့စစ်ကောင်စီ၏စီးပွားရေးလုပ်ငန်းများအားဆော့ပါဝါဖြင့်တိုက်ခိုက်ခြင်းနိုင်ငံတကာထောက်ခံမှုရယူခြင်းတော်လန်ရေးရံပုံငွေများရှာဖွေခြင်းအလောက်ကင်ခွင့်လန်းနေဝင်ငွေတိုးပွားရေးဆောင်ရွက်ခြင်းဂျားကာလပြည်သူအုပ်ချုပ်ရေးဖော်ဆောင်ရမှာ NUG အစိုးရနဲ့တိုင်းသာလက်နက်ကင်ဖွဲ့စည်းများမှစိုးမိုးထားသောနယ်မြေများမှာစီးပွားရေးလုပ်ငန်းများဆောင်ရွက်ခြင်းနယ်စပ်ကုန်သွယ်ရေးဆောင်ရွက်ခြင်းအသွင်ကူးပြောင်းကာလနဲ့ဖက်ဒရယ်ပြည်အောင်စုတည်ဆောက်ရေးကာလအတွက်အရေးကြီးတဲ့စီးပွားရေးဆိုင်ရာလူဆွမ်းအားအရင်းမြစ်တည်ဆောက်ခြင်းအနာဂတ်ဖက်ဒရယ်ပြည်အောင်စုရဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးမူဝါဒမူကြမ်းများပြုစုရေးသားခြင်းစတဲ့လုပ်ငန်းစဉ်များကိုအကောင့်ထည့်ဖို့ဆောင်ရွက်လျက်ရှိပါတယ်။လုပ်ငန်းစဉ်များကိုထိရောက်စွာဆောင်ရွက်နိုင်ရေးအတွက်ပြည်အောင်စုဝန်ကြီးယုံစီးပွားရေးနဲ့နိုင်ငံတကာရေးရာဦးစီးဌာန၊ကုန်သွယ်ရေးဦးစီးဌာန၊ရှင်ပြိုင်မှုနှင့်စားသုံးသူရေးရာဦးစီးဌာန၊မြန်မာ Institute of Economic Commerce and Industry အသေးစားနှင့်အလတ်စားစီးပွားရေးလုပ်ငန်းများဖွံ့ဖြိုးတိုးတက်ရေးဘဟုဌာနရွေဦးနှင်းစီနိုင်ငံပိုင်စီးပွားရေးလုပ်ငန်းစမတ်ဈေးစားတဲ့ institution များတွေကိုလည်းတည်ဆောက်ပုံပေါ်ဆောင်ရွက်လျက်ရှိပါတယ်။တော်လှန်ရေးအင်အားစုအသီးသီးနဲ့တော်လှန်ပြည်သူလူထုကြီးရှင်ကျမတို့မြန်မာနိုင်ငံဟာနှစ်ပေါင်းများစွာစစ်သုံးစစ်ရဲ့ထံကိုခံနေကြရပါတယ်။အကြမ်းဖက်စစ်တပ်စစ်ဘျူရိုကရက်အုပ်ချုပ်ရေးစနစ်စစ်တပ်နှင့်စစ်တပ်မျိုးနွယ်များ
စစ်တပ်နီးစပ်ရာလုပ်ငန်းရှင်များကလူ့ကြီးအုပ်ထားသောစစ်စည်းပွားရေးစနစ်တို့ရဲ့ကျိုးကန်ချေလဲမှုတွေမှာမြမပြည်သူတွေရဲ့ဘဝကပြပြဝုခဲ့ကြပါတယ်။ဒါတွေကိုကျမတို့အခုချိန်မှာခုခံတော်လှန်နေကြပါပြီ။ခေဆက်ဆက်ကဆေးအနာရှင်တော်လှန်ရေးအင်အားစုအသီးသီးရဲ့ပေးဆက်ခဲ့တဲ့သွေးတွေကကျမတို့ရနေခေတ်မျိုးဆက်ထဲမှာဆက်လက်လေပတ်နေပါပြီ။မျော်လင့်ခဲ့ကြတဲ့နိုင်ငံတော်တစ်ကြီးကိုကျမတို့အားလုံးသွေးစည်းညီညွတ်စွာနဲ့တည်ဆောက်နေကြပါပြီ။ဒီလိုတည်ဆောက်ပါမှာတော်လှန်သောအသွေးခေါ်စစ်မျက်နှာ၊နိုင်ငံရေးစစ်မျက်နှာ၊တန်တမာရေးရာစစ်မျက်နှာ၊စစ်ရေးစစ်မျက်နှာ၊စီးပွားရေးနဲ့ဗန္ဓာရေးစစ်မျက်နှာဆိုတဲ့စစ်မျက်နှာ၅ရပ်လုံးဟန့်ချက်ညီဖို့လိုအပ်ပါတယ်။ဒီလိုဟန့်ချက်ညီရေးအတွက်စီးပွားရေးဆိုင်ရာဝန်ကြီးဌာနတစ်ခုအနေနဲ့လုပ်ပိုင်ခွင့်ပေးထားချက်များနဲ့အညီပြဋ္ဌာန်းမှုသတ်မှတ်ချက်များနဲ့အညီဆောင်ရွက်နေပါတယ်။ဒီလိုဆောင်ရွက်ရမှာတော်လှန်ရေးထောက်ခံမှု၄ရပ်ဖြစ်တဲ့စိတ်ပိုင်းဆိုင်ရာထောက်ခံမှုနိုင်ငံရေးအရာထောက်ခံမှုရုပ်ဝတ္ထုပစ္စည်းဆိုင်ရာထောက်ခံမှုနယ်မြေဒေသနဲ့အိုးအိမ်နေရာအသုံးပြုမှုဆိုင်ရာပံ့ပိုးထောက်ခံမှုဆိုတဲ့ထောက်ခံမှုများကိုဆောင်ရွက်ပေးနေကြတဲ့ပြည်ရင်းပြည်ပပြည်သူတရက်လုံးကိုအထူးပဲကျေးဇူးတင်ပါကြောင်းအလေးနက်ထားပြီးပြောကြားလိုပါတယ်။နောက်မဝေးတော့တဲ့ကာလတစ်ခုမှာအကျန်းဖက်ဆဲအုပ်စုအဆက်ဆက်ကြောင့်ပျက်စီးထိခိုက်ခဲ့ရတဲ့မြမစီးပွားရေးအဆောက်အုံကြီးရဲ့လေယာစိုက်ပျိုးရေးကဏ္ဍဆက်မှုကဏ္ဍကုံသွေးရေးကဏ္ဍအသိပညာကဏ္ဍတွေကိုစုပေါင်းတည်ဆောက်ပြီးလူမှုစီးပွားဖွံ့ဖြိုးတိုးတက်တဲ့တိုင်းပြည်သစ်ကြီးကိုတည်ဆောက်နိုင်တော့မှာဖြစ်ပါတယ်။ပြည်သူတော်လှန်ရေးကြီးအောင်မြင်မှုနဲ့ကျမတို့လိုလားတဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်သောဖက်ဒရယ်တိုင်းပြည်သစ်ကြီးကိုတည်ဆောက်နိုင်မှုအတွက်အကျန်းဖက်ဆေးအုပ်စုရဲ့ဒေါက်တိုင်တွေဖြစ်တဲ့စစ်တပ်ထုတ်ကုန်ထုတ်လုပ်မှုရန်ရားကြီးကိုမြန်မာနိုင်ငံမှာဆက်လက်အမြင့်မတွဲနိုင်အောင်လှုပ်ဆောင်ကြဖို့လိုအပ်ပါတယ်။ဒီလိုလှုပ်ဆောင်နိုင်ဖို့အတွက်စစ်တပ်ထုတ်ကုန်များကိုမတုံ့ဆွဲဘဲတပိတ်မှောက်ကြဖို့လိုပါတယ်။တော်လန်သောပြည်သူလူထုကြီးရှင်ကျမတို့တိုင်းပြည်ဟာ1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာလွတ်လပ်ရေးရရှိခဲ့တာခုဆိုရင်85နှစ်တိုင်ရှိလာခဲ့ပါပြီ။ဒါပေမဲ့လွတ်လပ်ရေးရဲ့အနှစ်သာရကိုကျမတို့အားလုံးမခံစားခဲ့ရပါဘူးပြည်သူရန်သူအကြမ်းဖက်ဆဲအုပ်စုရဲ့ဖိနှိပ်မှုကိုသာခံစားခဲ့ရပါတယ်ဖိနှိပ်မှုဆိုရင်တော်လန်နေဆိုတာရှိစမြဲမှုပြည်သူတော်လန်ရေးလိုင်းလုံးကြီးများနဲ့ကျမတို့မျိုးဆက်တွေတက်ဆက်ပြီးတက်ဆက်စစ်အာဏာရှင်စနစ်ကိုတော်လှန်လာခဲ့ကြတာအခုဆိုရင်လိုင်းလုံးရဲ့အချိန်ဟာတစားထက်တစားမြင့်တက်လာပါပြီရန်သူစစ်အုပ်စုဟာချိန်မချနိုင်အောင်ချိနဲ့နေပါပြီ။ရန်သူလက်တွေဟာတိုင်းပြည်ကိုအုပ်ချုပ်နိုင်စွမ်းစုပ်ကိုင်နိုင်စွမ်းရန်နေရာများကိုထိန်းချုပ်နိုင်စွမ်းမရှိတော့ပါဘူး။ရန်သူကိုယ်ခန္ဓာဖွဲ့စည်းပုံတွေကပျက်စီးနေပါပြီ။ဒီအချိန်မှာပွဲသိမ်းလက်သီးနဲ့အဆုံးသတ်တိုက်ပွဲကိုအားလုံးဝိုင်းတွန်းကြပါစို့။အလင်းရောင်ရကန်ဒီမှာအမှောင်ဆုံးအချိန်ကိုကြရရရစမြဲပါဒီအမောင်ချိန်ကိုကျမတို့အားလုံးရဲ့သွေးထဲမှာစီးဆင်းနေတဲ့စစ်အာဏာရှင်စနစ်ကိုတူတူခါခါဆန့်ကျင်သောသွေးဆက်များကျမတို့နှလုံးသားတွေကရန်သူကိုဘယ်တော့မှဒုထောက်အညံ့ခံမှာမဟုတ်တဲ့တော်လန်ရေးယုံကြည်ချက်တွေနဲ့ဆက်လက်တိုက်ပွဲဝင်ကြပါစို့ပြည်သူရန်သူအကြမ်းဖက်စစ်အုပ်စုကိုလက်နက်ကိုင်နိုင်သူကကိုင်ကလောက်ကိုင်နိုင်သူကကိုင်ဉာဏ်ရည်ကစားပွဲနဲ့တိုက်နိုင်သူကတိုက်ဤပညာငွေကြေးအကြံဉာဏ်ထောက်ပံ့နိုင်သူကထောက်ပံ့ကြပြီးဤမျိုးစုံနဲ့ဆက်လက်တိုက်ပွဲဝင်ပြီးပြည်သူတော်လှန်ရေးအောင်လံတော်ကိုအမြင့်မားဆုံးတွင်ထူကြပါစို့လွတ်လပ်ရေးအနှစ်သာရခံစားဖို့စစ်တပ်ထုတ်ကုန်တပိတ်မောက်စုအရေးတော်ပုံအောင်ရမည်
ဒီနဲ့စစ်သားလာစို့တာဘယ်ဟာမှဘလူမှတော့ရှားတယ်မလို့ဘူးကျမတို့ညဉ့်ပို့တွေ့လည်းသူတော့လာနေတဲ့အဆောင်ဦးကအကုန်လုံးဖြစ်သွားတော့တော်တော့ကိုခံစားရပါတယ်။ဝမ်းနဲ့ကြေကွဲပါတယ်ဗျ။ဟိုကြေကုန်မကြည့်နဲ့ပေါ့။ဒီညချွေးတဲ့တိုင်းလောက်ထားလေတဲ့ကိုပါသွားလို့မီးချို့တာဆို။ညာလို့ဝေးယူနေတဲ့ဈာတဲ့လောက်ထက်နေတာလောက်ထက်ကလို့ယူသွားတာကိုအောင်တန်းကြကြကတော့ဘာဘာမီးရှို့သွားတယ်ဘာမီးရှို့သွားတော့ကျမတို့မယ်ဘလောက်ဒုက္ခရောက်ထားတယ်လို့သူတို့ရှို့ကောင်းဘာပေါင်းကလည်းများပါပြီအဲ့ဒီဒီပုံကြီးစောကြီးနဲ့စစ်သားတွေစစ်တပ်အပါဝင်သူတို့နှစ်ဦးပူးတွဲပြီးတော့ဒုက္ခကြံလာပါဖေဖေထူးထူးကတော့သူတို့ကတော့နှိုင်းစရာတော့တလိမ့်ဆန်နဲ့လည်းမရှိဘူးဆရာသူတို့ကသူတို့ကမကြိုင်းတာတော့တလိမ့်ဆန်နဲ့လည်းနှိုင်းစရာကိုမရှိပါဘူးကျောင်းတို့မှာပြည့်နေရတဲ့ဈာတယ်မယ်ပေါ့အဲ့တော့သူတို့ကျောင်းတို့ပြည့်နေတာကိုကလည်းကိုယူသွားရင်အကြောင်းကိုကမီးတွေရှုပ်တာတော့ကိုမဲအင်းမဲနေစရာမရှိွားတယ်နေစရာမရှိအရင်မိမလျှော့ခင်ကလည်းဒီကျမတို့စီပါကျမတို့စီပါဆိုရှင်ွားတယ်ရာစာအကုန်လုံးယူသွားခံရတယ်ဖွဲ့သွားတယ်ဒီလိုမျိုးဒီနားလေးနေရတာစစ်မပြေတာတော့ဒီစောတိမရိုင်းတာတော့ပြောစရာကိုအကြောင်းမရှိတော့ပါဘူးသူတို့ကတော့အောက်ကန်းကြပါလေဆိုသွားတာလူနေအိမ်စက်တလုံးပါဝင်ว่าได้2ลงป่าบาเลยครับอารมณ์มานี่เอง7ตะลงป่าบาเลยยะที่ซ้องๆหมู่กันนี่ก็ไอ้นี่ก็เสียรู้ยินได้ติได้อันใดมาเว้ยทีแม้จม้าไอ้นี่ก็อยู่บ่าวสุชาล้างท่าได้ไอ้นี่ก็ได้ย้ายซี้ล่ะยูท่าได้เป้ซี้นี่ย่ออกงงยูท่าได้เป้ซี้ตะบ้าเดี๋ยวอกงงป่าบาเลยอย่าโอ้แม่ไอ้แม่เสียตัวดาวညနေလေးတွေဝဲထားတာဆိုတာပါတော့ပါလေဗျအကုန်လုံးအင်းရဲ့အတွင်းကြီးစီအလုံးပါတော့ပါလေဗျကျွန်တော်တို့ကတော့လုံးလုံးကိုမကျေနပ်ပါဘူးဗျဘယ်လိုမှလည်းမကျေမဖြေနိုင်ပါဘူးဗျကျွန်တော်တို့ဆူတောင်းတာတာလေးတွေအကုန်ပါတော့တာဘယ်လိုမှကိုဖြေတိတ်လို့မရပါဘူးကျေလည်းမကျေနပ်ပါဘူးကျွန်တော်တို့ကလူကောင်းကလေးနဲ့ပြည်ကြီးလေးနဲ့ဘာပြောစရာလိုလဲလို့ဆိုနေရတယ်သူကလာတယ်ခါကောင်းလည်းမနေတော့ဘူးဝန်ခလုတ်ဆွက်ခလုတ်ယူတယ်စားစရာတွေလည်းမကပါဘူးရှင်အကုန်လုံးဒီစားစီစားအကုန်လုံးသူတို့လိုချင်တာတွေအကုန်ယူသွားတယ်ယူသွားပြီးသူတို့ဝင်လာပြီးတဲ့ဆိုရာသီဝါသားတွေကပြေးကြရတယ်အကုန်လုံးဖွင့်ပြီးတော့လက်တွေနွားတွေမောင်းတဲ့သူကမောင်းတဲ့သူကထားခဲ့တယ်ထားခဲ့တယ်အဲ့ဒီထားခဲ့တဲ့အချိန်မှာပြေးတဲ့အချိန်ပဲကသူတို့ကခါကောင်းမနေယူတဲ့ဥစ္စာကိုဒီရွာလေးကိုသူတို့အမြဲဝင်းယူနေတယ်ဒီပြည်ကပူစောကြီးနဲ့စစ်သားတွေစစ်တပ်အပါအဝင်သူတို့နှစ်ဦးတွဲပြီးယူတာကအဲ့ဒါအခုနောက်ဆုံးအခုအချိန်ပဲကမီးလဲရှို့သွားတယ်နော်ဒီမောက်လာတဲ့ဒီလူလူကြီးတွေကနေပြီးတော့သူတို့ရမဒိတ်ခါလေးတွေတင်းသွားတယ်လှဲတွေကိုသူတို့တံမိတဲ့လူတွေကိုအဲ့လှဲသွားရွာကပြေးသွားတယ်ပြေးသွားပြီးကျမအိမ်အပါအဝင်မီးတွေရှို့သွားတယ်ဒီလိုကြည့်လိုက်ပါဦးဒါနဲ့ဒါဆိုရင်ဒီမှာလုံးကြာကြတယ်ဆရာမာဒူရာသားနဲ့ PDF ကလေးပြီးအကုန်လုံးပူပေါင်းပြီးတော့မိငိမ့်သက်လို့ဒါတရားလုံးပြမကြတယ်နော်သူတို့ဝင်ဝင်ချင်းဟောနော်သူတို့ဝင်ဝင်ချင်းသူတို့ဝင်ဝင်ပြီးတော့ဇော်တင်ဟောဆိုပြီးတော့ဖတ်သွားတဲ့အချိန်မှာဒီလူတွေနဲ့ PDF တွေနဲ့ဝိုင်းရင်းလို့တရားလုံးပြမကြလားဒါဆိုရင်တော့ကြာပါ။ဟာ။ခုချိန်ရနေစရာကိုမမကြံတော့ပါဘူးဗျာ။အင်းရောမီရောအကုန်နဲ့ပါအကုန်မတော်ဆိုတော့နွားချန်တဲ့တွေရောမီကိုချန်ရောပါတော်တာဆိုတော့တော့နေစရာကိုအမရှိတော့ပါဘူးဗျာ။ဘူးလည်းကြေးကိုမချိနဲ့ပါဘူးဗျာ။နိုင်ငံရေးမပြီးမချင်းရတော့孤单女舞家依赖
ီຫນွေဥတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့ຫນွေဥသူရဲကောင်းတွေများစွာရှိပါတယ်ຫນွေဥတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သွေးတူဒါမှမဟုတ်မိဘတူဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘတ်တူဒါမှမဟုတ်လည်းဆွေမျိုးသားချင်းအစရှိသဖြင့်ဆုံရှုံလိုက်ရတဲ့ဒီမိသားစုရဲ့ဆုံရှုံမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံရှုံမှုတစ်ခုပါသူတို့အားလုံးကလည်းဒီဆုံရှုံမှုရဲ့အထက်စိတ်ထိခိုက်နာခြင်းခံစားကြရတယ်နာကျင်ခံစားနေမှုပြီးပဲအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရည်အဆင်ပြေဖို့ဆောင်ရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုယ်စားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့နေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့နှွေဦးတော်လန်ရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့နှွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လန်ရင်အတွက်အသက်ပေးလှူခဲ့တဲ့နှွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကျန်ရစ်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့မျိုးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်လဲဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မျိုးတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်းစာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင်PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြာဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရေးကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသိကြပါပဲ။တော်လည်ရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းပါပါ။ကြီးတော်ဘုံအောင်ပါတွေဦးတဲ့ကကြပါကြပါတွေကတွေဦးတဲ့ကတွေဦးကြပါဆရာတွေထဲတွေဦးကြပါတွေထက်ထက်တန်တန်ရေးဖွဲ့နေတဲ့ကြပါဆရာတွေဟာအ ਨੇ ဆုံးလက်ဆက်ချောင်းနဲ့ရေတွက်လို့မကုံနိုင်တဲ့အထင်ကြပါဆရာအောင်ဝေးကရှေ့ဆုံးတွေတဲကတယောက်ဖြစ်ပါတယ်သူကသူ့ရဲ့အဖြူရောင်ကြပါမှာဒီလိုရေးခဲ့တယ်ကျွန်တော်ကအမစ်အိမ်ရှိကတိမ်တိမ်မွေ့မွေ့စပယ်ယုံကလေးပါတငုံကြံတဲ့အထိမှုန်နှိုင်းကိုမှုန်ဆန်သွားမယ်မြည်သူမဆိုးဘုံရန်သူကိုပုံကန့်ရန်အခွင့်အရေးရှိတယ်ဒီကဗျာဆရာဟာမြန်မာပြည်မှာပဲနေနေအမေရိကမှာပဲနေနေမီရှိဂန်မှာပဲနေနေအင်ဒီယားနားမှာပဲနေနေစစ်အာဏာကိုစန့်ကျင်တဲ့နေရာတွေမှာရှိနေခဲ့တာသူ့ရဲ့ဖြတ်တန်းမှုတွေကတက်တည်ပြုတ်နေပါတယ်သူ့စပယ်ယုံက
စပယ်ဖူးတွေကလည်းကြည်ဘူးတွေလိုနေစဉ်မပြတ်ထွက်နေကြတာ။နှွေဦးကဗျာဆရာတွေရဲ့တခြားကဗျာတွေကျွန်တော်တို့ဖတ်ချင်တယ်ဆိုရင်စောင့်ဆိုင်းကြရအောင်မှာ။ခုချိန်မှာဒီကဗျာဆရာတွေဖို့နှွေဦးကဗျာတွေဟာတကယ်ကဗျာတွေပါ။ဘာကြောင့်ဆိုတော့သူတို့ဟာနှွေဦးကနေထွက်မပြေးနိုင်တဲ့ထွက်မပြေးခြင်းနဲ့ကဗျာဆရာတွေနှွေဦးကနေကြောင်မခိုခြင်းနဲ့မှောင်မခိုခြင်းနဲ့ကဗျာဆရာတွေဒီထဲမှာမှကြည်껙မျက်껙နေရာကနေကဗျာလက်နှက်ကိုကင်ဆွဲခွင့်ရတဲ့ကိုအောင်ဝေးတို့လိုကဗျာဆရာတွေရဲ့နှွေဦးကဗျာတွေကတော့ပြည့်ရင်တက်တက်ပြစ်မယ်ဆိုတဲ့ကဗျာတွေပါပဲပြည်တွင်းကကဗျာဆရာတွေလိုတိုင်ကြံတဲ့ကအကွက်တွေရေပက်မဝင်အောင်ထက်သုံးဖို့မလိုဒီတစ်ပတ်မှာတော့အဲ့ဒီနှွေဦးကဗျာတွေရာနဲ့ချီပြီးရေခဲ့ပြီးဖြစ်တဲ့ကဗျာဆရာအောင်ဝေးရဲ့ကြောက်ခစ်ကကြောက်ဖြစ်ရုပ်ကျွင်းကြောက်တုံးများတို့ဆိုတဲ့ကဗျာကိုတင်ဆက်လိုပါတယ်ဒီကဗျာမှာကဗျာဆရာဟာပုံမှန်နဲ့တန်မှန်အတုံးတွေမှာတွေ့ရသလိုသူ့ရဲ့ကြောက်တွေကရပင့်ကြောက်တွေမဟုတ်ဘဲရာရစ်ကြောက်တွေကိုပဲတုံးထားတာကိုသတိထားဖို့လိုပါမယ်ကဗျာဆရာကတပ်ပုံမှားနေတာမဟုတ်ဘဲသူ့ရဲ့ကဗျာရဲ့ရည်ညွှန်းလားရာနဲ့ကိုက်ညီစွာတပ်ပုံမှန်အောင်တမင်စလုံးပေါင်းထားတာပါသူ့ကဗျာကိုအပိုင်းနှစ်ပိုင်းနဲ့ဖွဲ့ထားပြီးတပိုင်းစီကစာကိုစကားကိုတစ်ခုစီနဲ့စပါတယ်ပထမအပိုင်းကချန်ဟင်းကျော်ရဲ့စကားနဲ့စထားပြီးဒုတိယအပိုင်းကမက်ခင်မာကြီးရဲ့စကားနဲ့စပါတယ်ချန်ဟင်းကျော်ကကိုအောင်ဝေးတို့ပြည်တွင်းကဗျာဖက်ပွဲတွေမှာကတည်းကတွဲဖက်ခဲ့တဲ့တယောဆရာဖြစ်ပြီးမက်ခင်မာကြီးကတော့ကြောက်ခစ်တဲ့မကြောက်တဲ့အရက်သူဒီပဲရင်းသူဖြစ်ပါတယ်သူ့ရဲ့ကဗျာတွေမှာနှွေဦးရဲ့တောက်ပြောင်တဲ့ဇက်ကောင်တွေရဲ့အမည်တွေထက်သွင်းရည်ညွှန်းပြီးရေးတတ်တာဟာကိုအောင်ဝေးရဲ့နှွေဦးကဗျာတွေမှာတမူထူးနေတဲ့ဝိသေသတစ်ခုပါပဲသူ့ရဲ့တဖြောင်နဲ့ပြေးသွားတဲ့ကဗျာနောက်ကိုကဗျာဖတ်သူဟာအကွေကောင်မရှိလိုက်ပါသွားနိုင်ပါမယ်သူ့ရဲ့ကျင်းပခြင်းသူ့ရဲ့ဖွင့်ဆိုချက်သူ့ရဲ့ရဲတင်းတိုင်တန်တွေနောက်ဝီရာသွေးတက်ကြွလိုက်ပါသွားနိုင်မယ်ဆိုရင်ကဗျာဖတ်သူဟာကဗျာကောင်းစဉ်မှာရည်ညွှန်းတဲ့ကြောက်ခက်ကြောက်ဖြစ်ရုပ်ကျွင်းကြောက်တုံးဆိုတာတွေနဲ့လုံးဝမသက်ဆိုင်နိုင်ပါဘူးဒါပေမဲ့အဲ့ဒီရည်ညွှန်းချက်ကဘယ်ပုံကိုဘယ်အစုအဝေးဘယ်အဖွဲ့အစည်းတွေကိုညှို့တယ်လဲဆိုတာကဗျာဆရာကကဗျာရဲ့နောက်ဆုံးပါရတွေမှာတိတိလင်းလင်းညှို့ပြသွားပါတယ်ကဗျာအပြည့်စုံကိုဆက်လက်နားဆင်ကြပါခင်ဗျာကြောက်ခစ်ကကြောက်ဖြစ်ယုတ်ကျွင်းကြောက်တုံးများတို့အကြောက်တရားဆိုတာအရှုံးရဲ့နောက်ထပ်အမည်နာမတစ်ခုတယောချမ်းဟင်းကျွယ်ကြောက်တတ်ရင်လွမြောက်တဲ့ကောင်းခင်အောက်ကိုရာဇဝင်ရောက်မလာဘူးကြောက်တတ်ရင်အဲ့ဒီရာဇဝင်တဲမှာမကြောက်တရားရဲ့မူလနာမည်လူဒုဆိုတာပါမလာဘူးကြောက်တတ်ရင်နှွေဥလို့မခေါ်ဘူးအသက်ဟောင်းကြွေရင်အသက်တစ်ဝေးမယ်ဝိညာဉ်ထူးဝိမုံကူမတဲ့အဲ့ဒါနှွေဥမျိုးရောပြပါအုံကြွတာနှွေဥတော်ရောအုံပါဂလုံးထတာနှွေဥတူမိကင်နဲ့လက်ဟာတိုင်းပြည်မဖြတ်ဘူးအဲ့ဒါနှွေဦးဒါမိစ္ဆာနှင်းနေတာငါတို့တင်တင်ပြဆက်ကနေတာမဟုတ်ပြဆက်ကမိက်ကက်လိမ့်ရတယ်တကယ်ဘဝကစိတ်ဓာတ်ကိုသိတတ်နဲ့ထိမ့်ရစမြဲငါတို့မကြောက်ဘူးငါတို့တိုက်ပွဲဝင်တယ်ငါတို့အောင်ပွဲခံရမယ်ကျမတို့အိမ်တွေပြာကျသွားပါစေပြာပုံကြားကခုံထပြီးတော်လှန်မယ်မက်ခင်မာကြီးရင်းတွေရွာဒီဘရင်ငါတို့
ကြောက်ခက်မှလည်းမနေကြောက်ခက်မှလည်းမနေငါတို့မကြောက်တဲ့ခက်မှနေတယ်နောက်တစ်ခက်မှနေရစ်ကြပြီတော့မအားလာအစစကစအလေမဘာတာအစုံကြောက်ခက်ကကြောက်ဖြစ်ရုပ်ကျွင်းကြောက်တုံးများတို့ဆိုးတဲ့ကခုံချသွားတယ်ခစ်တဲ့ကိုခုံချပြီးဝင်လာတာမဟုတ်ပေမဲ့ခစ်တဲ့ကခုံချပြီးပြန်ထွက်သွားကြတယ်ရေဒီယိုခစ်ကိုလွန်လာတော့ရေစည်းကြောင်းတွေကမျက်မြင်ကိုယ်တွေ့လူတွေခုံထွက်သွားလိုက်ကြတာအချို့ကအသားကျနေတဲ့လူနေမှုတွေခုံချချို့ကအကြက်အတဲတဲခုံချထမင်းမျိုးမကြတဲ့မျက်ရည်လုံးမြစ်သေးခုံချတိုက်ပေါ်ကခုံချသွားတာများတိရွက်ကလေးတူလူတံတားပေါ်ကခုံချသွားတာများပန်းသီးလေးတစ်လုံးလူလူကျင့်ဝတ်တွေပေါ်ကခုံချသွားတာများအစွဲအဖွေးသားနဲ့မိစာတွေလူနစီတွေဥနေအောင်အော်ဟစ်တာပဲနဖရားတွေဆိုတာတက်တည်ထူဖို့ရစ်ကောင်တွေလိုမီးပုံနဲ့ခုံချစိတ်ဒစရတွေနဲ့ဝေးရစိတ်ဒစရတွေနဲ့ခုံချအထာအတူတွေတော့လွဲနေပါပြီအားလုံးရောနေကောင်းကြပါရဲ့လားငါတို့အိမ်မက်မှာခွာရတွေပါနေသမျှတော့ကျွဲတအုပ်နဲ့ရန်လုံနေအောင်ပါပဲလေChain ring, season is end.
PPTV ကမြန်မာနိုင်ငံရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရဖြင့်တော်လိုက်ကိုတစ်သက်တအားဖုန်းကိုကြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရရှင်။ဆေးရက်ကလစ်တွေနဲ့တော်လိုက်ကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။I'm not a young man.